ဒီကနေ့ကျွန်တော်တို့ရဲ့ဒီကနေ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 ့ရဲ့ဒီကန
ဘာဝကြရမှာအဲ့လိုပြောခံကျင်းနေလို့ရတော့ကျူပြီးတော့လုပ်ခဲ့တာဟုတ်ပါဘူး။ဒါဆိုကလေးကတော့ဆက်ပြီးပြေးချလိုက်တယ်။ကျွန်တော်စကိုင်းနဲ့မှကျွန်တော်ပြန်ပြီးတော့ကြည့်လို့ရှိတယ်။ကျွန်တော်ကိုယ်ဝင်ကျွန်တော်ဆက်ဆာကျင်းတော့ပါတော့။ကျွန်တော်ဗီဒီယိုတစ်ခါကျွန်တော်ရိုက်ခဲ့တဲ့ကြောင်ပြန်ပြီးတော့အခုလိုအခြေအနေပြန်ပြီးကြည့်လို့ရှိတယ်။ဒီကိုယ်တိုင်တော့ကျွန်တော်ကိုယ်တိုင်တော့မလဲဆက်ချင်တယ်ကွာကြည့်ရတယ်။အားဟာဆိုပြီးတော့အဲ့ဒါလေးကိုကြည့်ပြီးတော့ဩငါတို့တွေကွန်တတီဆိုတဲ့အခြေအတွက်တွေအများကြီးလုပ်ခဲ့ကြတာ။ quality ဆိုတဲ့အခြေအတွက်ကိုပြင်နေကြတယ်။အကြောင်းပလတီကရဲ့ရေဒီယိုခင်းရလို့ဟောပြီးဒီအတွက်ဒီချောချလာပြီးချိန်ပြီးပြီးတော့အလုပ်ဖြစ်တော့ပြန်ပြီးတော့လုပ်ဖြစ်သွားတယ်ဒီအချိန်တိုင်းမှာဒီရတာတိုင်းကြီးလာတယ်အစ်စလန်တို့အတွက်လည်းချောက်လာပြန်လာတာဒီလိုမျိုးကိုလည်းမခံဘူးဒါတိုင်းဖြူတိုင်းဒုတ်တိုင်းအဲ့တော့ခီးတိုင်းခီးတိုင်းရင်းနှလုံးရေဒီလိုပြန်ရအောင်ပြီးတော့ခုဆိုရင်ဖြာနေရတယ်တပါဆိုရင်းနှလာလာပြရမယ်စီဗီအိုအရုပ်ကျင်စကားကြီးကိုကားရိုက်ကူးထားပြီးဘယ်စကားအရင်ယုံတင်မယ်ဆိုတာမသိသေးဘူးလို့ဆိုပါတယ်။အခုလက်ရှိမှာတော့ရုပ်ကျင်လောကသားတွေအလုံးမြန်မာရုပ်ကျင်လက်မှတ်ပြန်ထောင်နိုင်ဖို့ကြိုးစားနေတာကြောင့်အတိမတ်ပြုပွေးကြဖို့လဲစီဗီအိုကတိုက်တွန်းလိုက်ပါတယ်။ကျွန်တော်တို့ကဒီကကျွန်တော်တို့ဘာလို့ဒီလောကလောကသားတွေအလုံးဒီလိုရှင်ပြန်ပြီးတော့လက်မှတ်ပြန်ထောင်နိုင်ဖို့ကြိုးစားနေကြပါတယ်။ဘာကြီးဘာမင်းကိုဆိုရင်တော့ဟိုအရင်ပြည့်တဲ့ပေါ်ကားရဲ့မပြောဘူးတော့အားလုံးကျူးတန်းတယ်အဲ့တော့ကျွန်တော်ရဲ့ကျူးတန်းမှုကိုဒီမှာပြပြတာမကားရဲ့ကြည့်တယ်ဘုရားရှင်ကြောင့်ဟိုကအားကြတာလားဒါကအားရတယ်